2018တက္ကသိုလ်ဝင်နှန်းစာမေးပွဲအောင်မြင်ပြီးသူတွေအတွက်တက္ကသိုလ်ဝင်ခွင့်တွေကိုဇွန်လ26ရက်နေ့ကစတင်ပြီးသတ်မှတ်ထားတဲ့တက္ကသိုလ်ဒီဂရီကောလိပ်23ခုမှရှောက်လာတွင်တဲ့ကရှောက်ထားနိုင်ပြီဖြစ်တယ်လို့ပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။တက္ကသိုလ်ဝင်ခွင့်ရှောက်ထားနိုင်ဖို့အတွက်ကျောင်းသားတွေကမိမိတို့စာမေးပွဲဖြေဆိုခဲ့တဲ့စာစစ်ဌာနကြီးကြပ်ရေးမှုတွေစီမအမှတ်စဉ်အရေးချင်းချုပ်ရမှတ်အဆင့်နဲ့ဝင်ခွင့်လမ်းညွှန်စာအုပ်ပါဝင်တဲ့တက္ကသိုလ်ဝင်ခွင့်လျှောက်ထားရမယ့်ပုံစံစာအိတ်ကိုဇွန်လ25ရက်နေ့တနင်္လာနေ့မှစတင်ထုတ်ယူနိုင်မှာဖြစ်တယ်လို့သိရပါဗျ။တက္ကသိုလ်ဝင်ခွင့်လျှောက်လာအိတ်ကိုဇွန်လ26ရက်နေ့ကနေဇွန်လ20ရက်နေ့အထိစနေနဲ့တနင်္လာနေ့ရက်တွေအပါအဝင်ပေးရမရှိပေးပို့လျှောက်ထားနိုင်မှာဖြစ်ပါတယ်။လျှောက်ထားနိုင်တဲ့တက္ကသိုလ်တွေထဲမှာအရင်နှစ်ကပေးပို့လျှောက်ထားနိုင်တဲ့တက္ကသိုလ်15ခုအပြင်ထပ်တိုးတက္ကသိုလ်တွေဖြစ်တဲ့စကိုင်းတက္ကသိုလ်၊ပြည်တက္ကသိုလ်၊ပခုတ်ကူတက္ကသိုလ်၊ဟင်္ဒရာတက္ကသိုလ်၊မေထီလာတက္ကသိုလ်နဲ့တောင်ကုန်းဒီဂရီကောလိပ်အပြင်အဝေးတင်တက္ကသိုလ်တွေဖြစ်တဲ့မန္တလေးအဝေးတင်တက္ကသိုလ်နဲ့ရန်ကုန်အဝေးတင်တက္ကသိုလ်တို့မှာလည်းပေးပို့လျှောက်ထားနိုင်မှာဖြစ်ပါတယ်။အရင်နှစ်ကပေးပို့လျှောက်ထားနိုင်တဲ့မြကြီးနားတက္ကသိုလ်၊လိုက်ကောတက္ကသိုလ်၊ဖအံတက္ကသိုလ်၊ဟာခတက္ကသိုလ်၊မော်ရွာတက္ကသိုလ်၊ဒဝဲတက္ကသိုလ်၊တောင်ငူတက္ကသိုလ်၊ဘကိုးတက္ကသိုလ်၊မကွေးတက္ကသိုလ်၊စစ်တွေတက္ကသိုလ်၊တောင်ချီတက္ကသိုလ်၊လားရှိုးတက္ကသိုလ်၊ကျိုင်းတုံတက္ကသိုလ်၊ပသိမ်တက္ကသိုလ်နဲ့မော်လမြိုင်တက္ကသိုလ်တို့ကိုလည်းအခုနှစ်မှာပေးပို့လျှောက်ထားနိုင်တာဖြစ်ပါတယ်။တမန်ရက်ထက်ကျော်လွန်ပြီးလျှောက်ထားသူတွေအနေနဲ့ရန်ကုန်မြို့တထုံလမ်းမှာရှိတဲ့အစိမ့်ပညာဦးစီးဌာနရန်ကုန်ရုံးခွဲကိုပေးပို့လျှောက်ထားရမှာဖြစ်ပါတယ်။ဒါအပြင်2018ပညာသင်နှစ်မှာတက္ကသိုလ်ဝင်ခွင့်ပုံစံပြောင်းလဲလိုက်တဲ့ရန်ကုန်နဲ့မန္တလေးမှာရှိတဲ့တက္ကသိုလ်17ခုရဲ့ဝင်ခွင့်တွေကိုတော့သက်ဆိုင်ရာတက္ကသိုလ်တွေကနိုင်ငံပိုင်သတင်းစာတွေကနေတဆင့်တိကျခေါ်ယူသွားမှာဖြစ်ပါတယ်။လျှောက်ထားလိုသူတွေအနေနဲ့ဒီတက္ကသိုလ်တွေရဲ့သတ်မှတ်လျှောက်လွှာပုံစံအတိုင်းတိုင်းလျှောက်ထားရမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနကနေထုတ်ပြန်ထားပါတယ်။